မိတ်ဆွေများအားလုံးပဲမင်္ဂလာပါ AI လမ်းနည်းမြန်မာအနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ပတ်အတွင်းဗီဒီယိုလေးတွေတင်တာနည်းနည်းလေးကျဲသွားပါတယ်ဘာလို့လဲဆိုတော့အခုလိုမျိုးကြက်တဲနေတဲ့ကာလာမျိုးမှာမိတ်ဆွေတို့အတွက်တစ်ဖက်တစ်လမ်းအနေအထောက်အကူပြုပေးနိုင်မဲ့ဗီဒီယိုမျိုးတွေတကယ်အသုံးဝင်ပြီးတော့ AI နည်းပညာကိုလက်တွေ့ကျကျအသုံးချနိုင်မဲ့အပြင်နိုင်ငံခြားဝင်ငွေအမြန်ဆုံးရှာနိုင်ဖို့အတွက်အလွယ်ကူဆုံးနည်းတွေကိုပါလိုက်ရှာနေတာကြောင့်ဖြစ်ပါတယ်အခုလိုအဖက်ဖက်ကကြက်တဲနေတဲ့ကာလာမျိုးမှာဒေါ်လာဝင်ငွေဆိုတာကျွန်တော်တို့အတွက်အရန်ကိုတန်ဖိုးရှိပါတယ်ဒီနေ့ခေတ်ပေါက်ဈေးအရဆိုရင်မိတ်ဆွေတစ်လောက်ဒေါ်လာ300ပဲရအောင်ရှာအောင်မြန်မာငွေ10သိန်းကျော်နေပါပြီဒီနေ့တော့ကျွန်တော်အဲ့လိုမျိုးဒေါ်လာဝင်ငွေရှာဖို့အတွက်ကိုလက်ရှိလုပ်နေတဲ့အလုပ်လည်းမပြတ်ရအောင်ဒါမှမဟုတ်ရင်အိမ်မှာနေရင်းနဲ့အားလက်တဲ့အချိန်လေးတွေမှာ online ပေါ်ကနေ freelance အလုပ်လေးတွေလက်ခံပြီးတော့အပိုဝင်ငွေ10သိန်းအထက်ရှာနိုင်မဲ့နည်းကိုပြောပြပေးသွားပါမယ်ဒါအပြင်အဲ့လို freelance အလုပ်တွေကိုမိတ်ဆွေကိုယ်တိုင်လည်းလုပ်စရာမလိုဘဲနဲ့ AI နဲ့လုပ်လို့ရတဲ့အလုပ်တွေဆိုရင်ပို့ပြီးတော့စိတ်ဝင်စားမယ်လို့ထင်ပါတယ်ဒါကြောင့်မလို့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့မိတ်ဆွေအတွက်တကယ်အကျိုးရှိတယ်လို့ယူဆရင် like လေးပေးခဲ့ဖို့လည်းကြိုပြီးတော့တောင်းဆိုချင်ပါတယ်အဲ့တော့ဗီဒီယိုလေးမစခင်ကျွန်တော်တို့ AI လမ်းနည်းမြန်မာကိုအခုမှစကြည့်ဘူးတဲ့လူဆိုရင် AI လမ်းနည်းမြန်မာအကြောင်းလေးနည်းနည်းမိတ်ဆက်ပေးကြပါမယ် AI လမ်းနည်းမြန်မာမှာအခုလိုမျိုး AI နဲ့ဝင်ငွေရှာတဲ့နည်းတွေ AI ကိုသက်ဆိုင်ရာနယ်ပယ်အလိုက်လုပ်ငန်းဝင်လက်တွေ့အသုံးချနည်းတွေ AI နဲ့ပတ်သက်တဲ့ဗဟုသုတရစရာမှတ်သားစရာအကြောင်းအရာလေးတွေကိုတင်ဆက်ပေးနေတဲ့အတွက် subscribe မလုပ်ရသေးရင် follow မလုပ်ရသေးရင်လုပ်ထားခဲ့ဖို့ဖိတ်ခေါ်ချင်ပါတယ်ကဲဒါဆိုရင်ဗီဒီယိုလေးကိုပြန်ဆက်လိုက်ကြအောင်ကျွန်တော်တို့ freelance လုပ်ဖို့အတွက် website တွေအများကြီးရှိပါတယ်အဲ့ဒီထဲကကျွန်တော်ရွေးချယ်ပြီးမိတ်ဆက်ပေးချင်တာကတော့ Fiverr ဖြစ်ပါတယ်ဘာလို့လဲဆိုရင်သူ့စီမှာ AI service တည်တံ့လက်ခံနိုင်တဲ့ feature တွေထပ်ပေါင်းထည့်ပေးထားတဲ့အတွက်ဖြစ်ပါတယ်ဆိုတော့ကျွန်တော် fiverr.com ကိုသွားလိုက်ပါမယ်ပြီးတော့ဒီနေရာမှာ continue ကိုနှိပ်ပြီးတော့ Google နဲ့ပဲ account တစ်ခုဖွင့်လိုက်ပါမယ်ပြီးရင်ဒီမှာ user name တစ်ခုပေးပြီးတော့ join ကိုနှိပ်လိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ရဲ့ဝန်ဆောင်မှုတွေကိုရောင်းမှဖြစ်တဲ့အတွက်ဒီနေရာလေးကိုနှိပ်ပြီးတော့ become a seller ဆိုတာလေးကိုရွေးပေးရပါမယ်ပြီးရင်အောက်ကိုနည်းနည်းလေးဆွဲချလိုက်မယ်ဆိုရင်သူ့စီမှာပတ်စံဘယ်လိုရှာရမလဲဆိုတာရေးပြပေးထားတာကိုတွေ့ရမှာပါပထမဆုံးကျွန်တော်တို့က gig လို့ခေါ်တဲ့အလုပ်ရှင်တွေကိုဆွဲဆောင်မဲ့အရာတွေကိုအရင်ဆုံးလုပ်ရပါမယ်ပြီးရင်ကျွန်တော်တို့ order တွေရလာတဲ့အခါမှာအလုပ်ရှင်တွေနဲ့ဆွေးနွေးရမယ်နောက်ဆုံးတော့ကျွန်တော်တို့ပတ်စံရမယ်ဒီလိုမျိုးအလုပ်လုပ်တာဖြစ်ပါတယ်ပြီးရင်တော့အောက်ဆုံးမှာရှိတဲ့ get started ကိုနှိပ်လိုက်ပါမယ်ဒါကတော့သူတို့ရဲ့ breakdown structure ကိုလာပြရတာဖြစ်ပါတယ်ကျွန်တော်တို့အရင်ဆုံးပြည့်စုံတဲ့ profile တစ်ခုကိုဘယ်လိုတည်ဆောက်ရမလဲဆိုတာကိုလေ့လာရမယ်ပြီးရင် profile ကိုတည်ဆောက်ရမယ်ပြီးရင်တော့ကျွန်တော်တို့ဝန်ဆောင်မှုတွေကိုရောင်းဖို့အတွက် offer သဘောမျိုးဖြစ်တဲ့ gig ကို publish လုပ်ပေးရမှာဖြစ်ပါတယ်ဒီတော့ကျွန်တော် continue ကိုဆက်နှိပ်လိုက်ပါမယ်ဒါကတော့ကျွန်တော်တို့ profile ကိုပြည့်စုံအောင်ဘယ်လိုတည်ဆောက်ရမလဲဆိုတာကိုလာပြောပြတာဖြစ်ပါတယ်မိတ်ဆွေတို့ကိုယ်တိုင် set up လုပ်တဲ့အခါမှာဒါလေးတွေကိုအသေးစိတ်ဖတ်ကြည့်ဖို့ကိုတိုက်တွန်းချင်ပါတယ်ပြီးရင်တော့ continue ကိုပဲဆက်နှိပ်လိုက်ပါမယ်ဒါကတော့ကျွန်တော်တို့မလုပ်ရမယ့်အချက်တွေကိုရေးပြပေးထားတာဖြစ်ပါတယ်ဒါလေးတွေကိုဖတ်ကြည့်ပြီးတော့လိုက်နာရမှာဖြစ်ပါတယ်ကျွန်တော် continue ကိုပဲဆက်နှိပ်လိုက်ပါမယ်ဒီမှာတော့ကျွန်တော်တို့ information ကိုဖြည့်ပေးရမှာဖြစ်ပါတယ် first name last name နဲ့ display name တွေကိုအရင်ဖြည့်လိုက်ပါမယ်ပြီးရင်အောက်မှာတော့ profile picture ကို upload လုပ်ပေးရပါမယ် profile picture ကိုရွေးချယ်တဲ့အခါမှာတော့မိတ်ဆွေရဲ့ဓာတ်ပုံအစစ်ကိုသုံးစေချင်ပါတယ်အဲ့လိုသုံးတဲ့အခါမှာလည်းကိုယ့်အလုပ်ရှင်တွေကအလုပ်အပ်ချင်သိရှိအောင်လို့တတ်ရဝတ်စားထားတဲ့ပုံမျိုးကိုရွေးချယ်စေချင်ပါတယ်ဒီမှာတော့မိတ်ဆွေအကြောင်းကိုအကျဉ်းချုပ် description လေးရေးပေးရမှာပါစလုံးရေ150နဲ့600ကြားကိုရေးပေးရမှာဖြစ်ပါတယ်ဒီလိုရေးဖို့အတွက်ကိုလည်း ChatGPT ရဲ့အကူအညီကိုယူနိုင်ပါတယ်ပုံမှန်အတိုင်းဆိုရင်တော့ ChatGPT ကဒီလိုပုံစံပေါ်နေမှာမဟုတ်ပါဘူးဒီလိုမျိုးပုံစံပေါ်လာဖို့အတွက်ဆိုရင်တော့ AI PRM ကို install လုပ်ပေးရမှာဖြစ်ပါတယ်အရင် tutorial မှာတော့ကျွန်တော်လုပ်ပြထားတာရှိပါတယ်တကယ်လို့မကြည့်ရသေးရင်ဒီပေါ်က link လေးကိုနှိပ်ပြီးတော့ကြည့်နိုင်ပါတယ်Facebook ကကြည့်နေတဲ့မိတ်ဆွေတွေအတွက်တော့ description ထဲမှာ link ထည့်ပေးထားပါမယ်ကျွန်တော်ဒီ search box ထဲမှာ Fiverr ဆိုပြီးတော့ရိုက်ထည့်လိုက်ပါမယ်ဒါဆိုရင်အောက်မှာ Fiverr နဲ့သက်ဆိုင်တဲ့ခေါင်းစဉ်လေးတွေကျလာပါပြီအဲ့ဒီထဲက profile description generator ကိုရွေးလိုက်ပါမယ်ပြီးရင်ဒီအောက်မှာတော့ကျွန်တော်တို့နာမည်နဲ့ niche ကိုရေးပေးရမှာဖြစ်ပါတယ်ကျွန်တော်အခုလိုမျိုးပဲနာမည်နဲ့ niche ဖြစ်တဲ့ကျွန်တော်တို့ဘယ်လို service မျိုးကိုပေးမှလဲဆိုတာကိုရိုက်ထည့်လိုက်ပါမယ်
ဒါဆိုရင်တော့ကျွန်တော်တို့အတွက် description လေးရေးပေးနေပါပြီသူရေးပေးတဲ့ description ကို copy ယူပြီး paste ချလိုက်တဲ့အခါမှာတော့စလုံးရေ600ကျော်နေတဲ့အတွက်အဆင်မပြေဖြစ်သွားပါတယ်ဒါကြောင့်မလို့ ChatGPT ကိုပဲစလုံးရေ600အောက်ဖြစ်အောင်ပြန်ရေးခိုင်းလိုက်ပါတယ်အဲ့ဒါကို copy ယူပြီးတော့ paste ချလိုက်ပါမယ်ဒါဆိုရင်တော့စလုံးရေ489ပဲရှိတဲ့အတွက်အဆင်ပြေသွားပါပြီပြီးရင်ဆက်ပြီးတော့ကျွန်တော်အောက်မှာ language ကိုရွေးပေးရပါမယ်ကျွန်တော်တို့က English ကိုအဓိကသုံးရမှာဖြစ်တဲ့အတွက် English မဖြစ်မနေရွေးပေးဖို့လိုပါတယ် level ရွေးတဲ့အခါမှာတော့မိတ်ဆွေအနေနဲ့ကိုဘလို့အခြေအနေပဲရှိနေနေ fluent ကိုပဲရွေးပေးထားတာပိုအဆင်ပြေမယ်လို့ထင်ပါတယ်နောက်ဒီနေရာမှာတော့ add new ကိုနှိပ်ပြီးတော့တခြားကျွမ်းကျင်တဲ့ဘာသာစကားတွေရှိရင်လည်းထပ်ထည့်ပေးနိုင်ပါတယ်ကျွန်တော် Burmese ကိုရွေးပြီးတော့ native အနေနဲ့ add လိုက်ပါမယ်ပြီးရင် continue ကိုဆက်နှိပ်လိုက်ပါမယ်ဒီမှာတော့ကျွန်တော်တို့အလုပ်ကိုင်ကိုရွေးပေးရမှာပါပြီးရင်အောက်ဖက်မှာတော့ scale တွေကို2ခုကနေ5ခုအထိရွေးချယ်နိုင်မှာဖြစ်ပါတယ်ဒီနေရာက add new ကိုနှိပ်ပြီးတော့လည်းနောက်ထပ်ကျွမ်းကျင်တာတွေရှိရင်ထပ်ဖြည့်လို့ရပါတယ်ပြီးရင်တော့ကျွန်တော်တို့အဲ့ဒီအလုပ်ကိုင်တွေကိုလုပ်ခဲ့တဲ့ခုနှစ်တွေကိုရေးပေးရမှာဖြစ်ပါတယ်ပြီးရင်တော့အောက်ဖက်မှာလည်းတခြား scale တွေကိုထပ်ဖြည့်ပေးရမှာပါနောက်မိတ်ဆွေတို့ရဲ့ educational information တွေကိုဖြည့်ခြင်းရင်ဖြည့်ပေးလို့ရပါတယ်ပြီးရင် certificate နဲ့ website ကိုလည်းအဲ့လိုပါပဲရှိရင်ဖြည့်ပေးလို့ရပါတယ်ကျွန်တော်ကတော့အပြည့်အစုံဖြည့်ပေးစေချင်ပါတယ်မိတ်ဆွေတို့မှာ website မရှိသေးရင်တော့မှပဲ AI နဲ့ website တစ်ခုတည်ဆောက်ပြီးတော့ထည့်ပေးစေချင်ပါတယ်ဘာလို့လဲဆိုတော့ project app မဲ့လူတွေကကျွန်တော်တို့ profile ကိုကြည့်လိုက်တဲ့အခါမှာ website ရှိထားတဲ့လူတွေကိုယုံကြည်မှုပိုအားကောင်းတဲ့သဘာဝရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်ပြီးရင်တော့ကျွန်တော် continue ကိုဆက်နှိပ်လိုက်ပါမယ်ဒီမှာတော့မိတ်ဆွေတွေရဲ့ Facebook account ထည့်ပေးခြင်းထည့်ပေးနိုင်ပါတယ်ကျွန်တော်ကတော့မထည့်တော့ဘဲနဲ့ continue ကိုပဲနှိပ်လိုက်ပါမယ်ဒီနေရာမှာတော့ account security အတွက် ဖုန်းနံပါတ်ကို verify လုပ်ပေးရမှာဖြစ်ပါတယ်ပြီးရင်တော့ finish ကိုနှိပ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့ seller profile တည်ဆောက်လို့ပြီးပါပြီ done ကိုနှိပ်ပြီးတော့ပိတ်လိုက်ပါမယ်ပြီးတာနဲ့တစ်ဆက်တည်းသူကကျွန်တော်တို့ကို git တစ်ခု create လုပ်ခိုင်းပါတယ် git ဆိုတာကတော့ကျွန်တော်တို့ project order တွေရလာဖို့အတွက်အလုပ်ရှင်တွေဒီမှာတော့ project buyer လို့သုံးနှုန်းပါတယ်သူတို့တွေကိုဆွဲဆောင်နိုင်မှုအတွက် create လုပ်ပေးရတာဖြစ်ပါတယ်မိတ်ဆွေလက်ခံနိုင်တဲ့အတိုင်းအတာပေါ်မူတည်ပြီးတော့ git တွေအများကြီးပဲ create လုပ်ထားလို့ရပါတယ် git များများလုပ်ထားရင်တော့ project order ရဖို့ chance ပိုများမှာဖြစ်ပါတယ်ဒါကြောင့် git ကလည်းအရေးကြီးပါတယ်နောက်ထပ်အရေးကြီးတာတစ်ခုကတော့ဒီ git ရဲ့ title ကိုလည်းဆွဲဆောင်မှုရှိအောင်ရေးပေးထားဖို့လိုပါတယ်အောက်မှာတော့ကျွန်တော်တို့ service ပေးမဲ့ category ကိုရွေးပေးရပါမယ်ကျွန်တော်တို့က git တစ်ခုကို category တစ်ခုပဲရွေးချယ်လို့ရမှာဖြစ်ပါတယ်ဒါကြောင့်မိတ်ဆွေရတခြား category တွေကိုလည်း service ပေးခြင်းနဲ့ဆိုရင်တော့နောက်ထပ် git တစ်ခုကိုထပ်ပြီးတော့ create လုပ်ရမှာဖြစ်ပါတယ်အောက်မှာတော့ service type နဲ့သုံးမဲ့ AI engine ကိုရွေးပေးရမှာဖြစ်ပါတယ်ပြီးရင်တော့အောက်ဖက်မှာ keyword လေးတွေကိုထည့်ပေးရပါမယ်ဒါမှ buyer တွေကစာရိုက်ပြီးတော့ရှာတဲ့အခါမှာကျွန်တော်တို့ git ကိုတွေ့ရမှာဖြစ်ပါတယ်ပြီးရင်တော့ save and continue ကိုနှိပ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ယူမဲ့ဈေးနှုန်းတွေကိုသတ်မှတ်ပေးရပါမယ်မိတ်ဆွေတို့ကဈေးနှုန်းဘယ်လောက်ယူရမလဲဆိုတာမသိသေးဘူးဆိုရင်သူများတွေရဲ့ git တွေကိုလေ့လာနိုင်ပါတယ်ဘယ်လိုလေ့လာရမလဲဆိုရင်တခြား browser တစ်ခုနဲ့ Fiverr website ကိုသွားလိုက်ပါအောက်ကိုနည်းနည်းဆွဲချလိုက်မယ်ဆိုရင်ဒီနေရာမှာ AI service ဆိုပြီးတော့ရှိပါတယ်အဲ့ဒီထဲကမိတ်ဆွေလေးလာခြင်းနဲ့ခေါင်းစဉ်တစ်ခုကိုနှိပ်လိုက်ပါဥပမာမိတ်ဆွေက AI နဲ့ website လေးတွေရေးပေးခြင်းနဲ့လို့ဆိုရင် AI website ဆိုတာကိုနှိပ်လိုက်ပါအဲ့ဒါဆိုရင်သူများတွေရဲ့ gate တွေကျလာတာကိုတွေ့ရပါလိမ့်မယ်ဒီထဲမှာသူဆိုရင်တော့ project တစ်ခုကိုဒေါ်လာ900အနေစယူတာကိုတွေ့ရပါတယ်ဒါဆိုရင်သူ့ရဲ့ profile ကိုကျွန်တော်တို့ချက်လေးလာကြည့်လိုက်ရအောင်သူကတော့ website ရေးတာမဟုတ်ဘူး software service တွေကိုပေးတာဖြစ်ပါတယ်သူဆိုရင်ဒီမှာဒေါ်လာ1000အထိယူထားတဲ့ project တွေကိုပါတွေ့နေရပါတယ်ခုလိုမျိုးတခြားလူတွေရဲ့ gig တွေကိုလိုက်ကြည့်ပြီးတော့တင်းတင်းနဲ့ဈေးနှုန်းတစ်ခုကိုသတ်မှတ်ပေးရမှာဖြစ်ပါတယ်ကျွန်တော်ဒီအချက်လက်လေးတွေကိုတော့အခုလိုမျိုးပဲဖြည့်ပေးလိုက်ပါမယ်ကျွန်တော်ကဒီမှာ example အနေနဲ့လုပ်ပြတာမို့လို့ရှေ့အဆင့်မှာရွေးခဲ့တာနဲ့မကိုက်ညီပဲဖြစ်နေပါတယ်
မိတ်ဆွေတို့ကိုယ်တိုင် create လုပ်တဲ့အခါမှာတော့ git တစ်ခုကို category တစ်ခုတည်းသာရွေးပြီးတော့ create လုပ်ရမှာဖြစ်ပါတယ်ပြီးရင်တော့ save and continue ကိုဆက်နှိပ်လိုက်ပါမယ်ဒီမှာတော့ကျွန်တော်တို့ git ရဲ့ description ကိုရေးပေးရမှာပါစောစောလိုပဲ ChatGPT ကိုပြန်သွားလိုက်ပါမယ်ဒီ AI PRM logo ပေါ်မှာနှိပ်လိုက်မယ်ဆိုရင်ဒီလို box တွေကြာလာပါလိမ့်မယ်ဒီမှာကျွန်တော်တို့က search လုပ်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ Fiverr နဲ့ပတ်သက်တာတွေကြာလာပါတယ်ဒီထဲက git description generator ကိုနှိပ်လိုက်ပါမယ်ပြီးရင်အောက်မှာတော့ကျွန်တော်တို့ git ရဲ့ title ကိုထည့်ပေးရမှာပါပြီးရင်တော့သူရေးပေးတဲ့ description ကို copy ကူးလိုက်ပါမယ်ပြီးရင်ဒီနေရာမှာပြန်ပြီးတော့ paste ချလိုက်ပါမယ်ပြီးရင် save and continue ကိုဆက်နှိပ်လိုက်ပါမယ်ဒီအဆင့်မှာတော့ FAQ လေးတွေကိုထည့်ပေးရမှာပါကျွန်တော်ကတော့ဒီမေးခွန်းလေးကိုပဲ copy ကူးပြီးတော့ထည့်လိုက်ပါမယ်ပြီးရင် save and continue ကိုပဲနှိပ်လိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ gig နဲ့ live ဖတ်မဲ့ပုံတစ်ပုံနဲ့ဗီဒီယိုတစ်ခုကို upload လုပ်ပေးရမှာပါဗီဒီယိုကတော့အခုလိုမျိုးကိုမိတ်ဆက်တဲ့ဗီဒီယိုလေးတွေတင်ပေးထားနိုင်ရင်ပို့ပြီးတော့ကောင်းပါတယ်Hello and welcome to this video demo of MYANMAR. If youပြီးရင်တော့ဒီနေရာအမှန်ချင်းလေးကို on ပေးခဲ့ပြီးတော့ save and continue ကိုပဲဆက်နှိပ်လိုက်ပါမယ်ဒီမှာတော့ကျွန်တော်တို့က US ကမဟုတ်တဲ့အတွက် no ကိုပဲရွေးပြီးတော့ save ခဲ့လိုက်ပါမယ်ဒါဆိုရင်တော့ close ကိုနှိပ်ပြီးတော့ပိတ်လိုက်ပါမယ်ပြီးရင်အပေါ်ဘက်မှာရှိတဲ့ save and preview ဆိုတာလေးကိုနှိပ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့ gig ကိုအခုလိုမျိုးပဲတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ buyer တွေစီကနေပြီးတော့ရလာတဲ့ order တွေကိုတော့ဒီ notification ကနေပဲဖြစ်ဖြစ် dashboard ထဲက active order ကနေပဲဖြစ်ဖြစ်သွားပြီးတော့ကြည့်နိုင်ပါတယ်ပြီးရင်တော့ကျွန်တော်တို့ရလာတဲ့ငွေကိုထုတ်ဖို့အတွက် profile ထဲကနေပြီးတော့ billing and payment ကိုသွားလိုက်ပါမယ်အဲ့ဒီထဲက payment method ဆိုတာလေးကိုနှိပ်လိုက်ပါမယ်ပြီးရင်ဒီနေရာက add payment method ကိုထပ်ပြီးတော့နှိပ်လိုက်ပါမယ်ပြီးရင်တော့သူပြထားတဲ့ cut တစ်ခုကိုဒါမှမဟုတ်ရင် PayPal ကိုသုံးပြီးတော့ငွေထုတ်နိုင်မှာဖြစ်ပါတယ်နိုင်ငံခြားမှာလူကန်ရှိတဲ့မိတ်ဆွေတွေအနေနဲ့ကတော့လွယ်ကူငွေထုတ်နိုင်မှာဖြစ်ပါတယ်နိုင်ငံခြားမှာလူကန်မရှိတဲ့မိတ်ဆွေတွေကိုတော့ယုံကြည်စိတ်ချရတဲ့ agent တွေစီမှာ service app ပြီးတော့ငွေထုတ်စေချင်ပါတယ်ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်ဆိုရင်တော့ like လေးနှိပ်ထားပေးခဲ့ပါအောင်ဗျာအဆုံးထိကြည့်ပေးခဲ့တဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဒီလို AI နဲ့ပတ်သက်တဲ့ service လေးတွေပေးနိုင်အောင်လို့လည်း AI အသုံးချ tutorial ဗီဒီယိုလေးတွေကိုဆက်ပြီးတော့တင်ပေးသွားပါအောင်မယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်